ဇလန်းလေးရဲ့အစမှာတော့အနောက်တိုင်ဝတ်စုံကိုဝတ်ဆင်ထားပြီးနက်တိုင်ကိုတေးတေးတက်တက်လုံးနေတဲ့သူကိုတော့ကိုစုကဲလို့ခေါ်ပါတယ်။ကိုစုကဲဟာဘယ်ကမှမသိတဲ့မင်္ဂလာဆောင်ကိုသွားဖို့ပြင်ဆင်နေချိန်သူ့ငယ်ချင်းတွေကသူတို့သမီးရောက်နေပြီဆိုပြီးလာခေါ်ခဲ့ပါတယ်။ထိုချိန်မှာပဲကိုစုကဲဟာပန်းတီတစ်လုံးကိုကိုက်လိုက်တာနဲ့တပြိုင်နက်လွန်ခဲ့တဲ့10နှစ်ကကျောင်းသားဘဝကိုပြန်ရောက်ရှိသွားပါတယ်။သူကျောင်းစတက်တဲ့နေ့မှာပဲဆရာမကသူ့ရဲ့ရှုပ်ပုတ်တနေရဲ့ဆံမင်ကိုကြည့်ပြီးဆူလိုက်ပါတယ်။အပြစ်ပေးတဲ့အနေနဲ့စာသင်ခန်းထဲမှာနံရံနဲ့မျက်နှာချင်းဆိုင်ထိုင်ခိုင်းခဲ့ပါတယ်။အတန်းထဲရောက်တော့လဲဘာလို့အဲလိုထိုင်နေတာလဲဆိုပြီးဆရာကထပ်ဆူပြန်ပါတယ်။ဆူပြီးတာနဲ့မာနာဆိုတဲ့ကျောင်းသူရှေ့မှာထိုင်ခိုင်းပြီးမာနာကိုလည်းကိုစုကဲကိုစာကူလုပ်ပေးဖို့ပြောလိုက်ပါတယ်။မာနာဟာဆရာဝန်သမီးချစ်ပြီးစာရမ်းတော်တဲ့အပြင်အရန်လဲလာပါတယ်။မာနာဟာကိုစုကဲကိုကြည့်မရတယ်လို့ကိုစုကဲကလည်းမာနာကိုကြည့်မရပါဘူး။နောက်တနေ့ကိုစုကဲတို့အဖွဲဟာအချင်းချင်းစနောက်နေကိုကြည့်ပြီးမာနာဟာကလေးဆန်တယ်လို့ပြောလိုက်ပါတယ်။ကိုစုကဲတို့အဖွဲဟာတကယ်လဲကလေးဆန်ပြီးမျက်နှာပြောင်တဲ့အပြင်အစအနောက်လဲတန်ပါတယ်။နေ့လယ်စာချိန်ရောက်တော့ကိုစုကဲတို့အဖွဲဟာသူတို့သူငယ်ချင်းယိုဟေရဲ့ဆိုမှသွားစားခဲ့ကြပါတယ်။ယိုဟေဟာစာနှဲငယ်တော့စာညံနဲ့ကိုစုကဲတို့အဖွဲနဲ့မပေါင်းကျင်ပါဘူး။ယိုဟေဟာမာနာကိုလည်းတစ်ဖက်သက်ကြိုက်နေခဲ့ပါတယ်။ညရောက်တာနဲ့မာနာကိုသွားချောင်းလေးရှိပါတယ်။ဒါပေမဲ့မာနာကတော့စာကလွဲပြီးဘာကိုမှဂယူးမဆိုင်ခဲ့ပါဘူး။နောက်တနေ့ကျောင်းမှာဆရာမကဖတ်စာအုပ်ထုတ်ခိုင်းခဲ့ပါတယ်။အဲချိန်ရောက်မှမာနာဟာဖတ်စာအုပ်မေ့ကျန်နေခဲ့တာကိုသိသွားခဲ့ပါတယ်။ဖတ်စာအုပ်မပါတော့မတည့်ရရမယ့်အချိန်မှာပဲကိုစုကဲကသူစာအုပ်ကိုပေးလိုက်ပြီးသူပဲမတည့်ရလိုက်ပါတယ်။အဲချိန်ကစပြီးမာနာဟာကိုစုကဲအပေါ်ခံစားချက်တစ်ခုဖြစ်လာခဲ့ပါတယ်။ထမင်းစားချိန်ရောက်တာနဲ့မာနာဟာကိုစုကဲစီသွားပြီးစာအုပ်ငှားခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းပြောလိုက်ပါတယ်။ကျောင်းစာမေးပွဲအတွက်တင်ချာကိုဘာလို့မကြည့်တာလဲလို့မေးလိုက်တော့အသုံးမဝင်ဘူးလို့ကိုစုကဲက